သတင်းတစ်ပုဒ်ကတော့မြန်မာနိုင်ငံမှာအဖြစ်များတဲ့ကူးစက်ရောဂါတွေနဲ့ပတ်သက်ပြီးတော့လေးလာတွေ့ရှိထားတဲ့သုတေသနစာတမ်းများဖြန့်ဝေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပြီးခဲ့တဲ့2019ခုနှစ်ဇူလိုင်လမှ2018ခုနှစ်ဇွန်လအထိကိုမြန်မာနိုင်ငံမှာအဖြစ်များတဲ့ကူးစက်ရောဂါတွေနဲ့ပတ်သက်ပြီးတော့လေးလာတွေ့ရှိထားတဲ့အချက်တွေကိုသုတေသနစာတမ်းပြုစုကပြန်လည်ဖြန့်ဝေပေးခဲ့တယ်လို့သိရပါတယ်။ဖြန့်ဝေပေးခဲ့တဲ့သုတေသနစာတမ်းတွေထဲမှာဆိုရင်တော့မြန်မာနိုင်ငံမှာအဖြစ်များပြီးကူးစက်တတ်တဲ့ရောဂါတွေဖြစ်တဲ့ TB ရောဂါ HIV ရောဂါနဲ့ငှက်ဖျားရောဂါတွေအကြောင်းလေ့လာထားတဲ့သုတေသနစာတမ်း14ဆောင်ထိပါဝင်တာပါ။စာတမ်းတွေထဲမှာဆိုရင်တော့ရောဂါတွေနဲ့ပတ်သက်တဲ့ထိန်းချုပ်နိုင်မှုကုသနိုင်မှုကာကွယ်ပေးနိုင်မှုတို့အတွက်ကြုံတွေ့နေရတဲ့အခက်အခဲတွေအောင်မြင်မှုတွေအကြောင်းကိုပါဝင်တာဖြစ်တယ်လို့လည်းသိရပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့လည်းဆေးသုတေသနဦးစီးဌာနပြည်ဦးလေရုံးခွဲကသုတေသနအရာရှိတဦးရဲ့ပြောကြားထားမှုတွေကိုလည်းဖွင့်ပြပေးလိုက်ရပါတယ်ရှင်။ကျွန်တော်တို့2019 2018ခုနှစ်အတွင်းမှာပြုလုပ်ခဲ့တဲ့သုတေသနပေါင်းပေါ့နော် operational research 14ခုရဲ့တွေ့ရှိချက်တွေကိုကျွန်တော်တို့ဒီနေ့တွေ့ရှိချက်တွေကိုဖြန့်ဝေခြင်းဖြစ်ပါတယ်ပေါ့နော် operational research 14ခုကတော့အဓိကကျွန်တော်မြန်မာပြည်မှာအဖြစ်များနေတဲ့ကူးစက်ရောဂါတွေဖြစ်တဲ့ TB နောက်ပြီးတော့ HIV နောက်ပြီးတော့ငှက်ဖျားအဲ့ယောဂ3ခုပေါ့နော်ယောဂ3ခုကိုထိန်းချုပ်တယ်ကာကွယ်တယ်ကုသတယ်ပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့တွေးရတဲ့အခက်အခဲတွေအောင်မြင်မှုတွေကိုရှာဖွေဖော်ထုတ်ထားတဲ့သုတေသနဖြစ်ပါတယ်အဆိုပါသုတေသနစာတမ်းတွေကိုဖြန့်ဝေခြင်းကိုတော့ဇူလိုင်လ10ရက်ကနေပြီးတော့မှရှိတဲ့ Grand Amara Hotel မှာပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။လေးလာတွေ့ရှိချက်တွေကိုဖြန့်ဝေပေးမှသာလျှင်အထက်ပါယောဂါတွေကိုကာကွယ်ရမှာလဲကုသရမှာလက်ကောင်းပေါ့နော်ထိန်းချုပ်ရမှာလဲလက်ကောင်းသုတေသနအချက်လက်တွေကိုအသုံးပြုနိုင်စေဖို့ရည်ရွယ်လှုပ်ဆောင်ခဲ့တာလို့လည်းသိရပါတယ်။ဒါနဲ့ပတ်သက်ပြီးတော့လဲသုတေသနစာတမ်းတင်သွင်းသူရဲ့ပြောကြားမှုလို့လည်းအခုလိုပဲဖွင့်ပြပေးလိုက်ရပါတယ်။စာတန်းကကျွန်မဒီမလေးရီးယားငှက်ဖျားနဲ့ပတ်သက်ပြီးတော့မှဒီအဖြစ်များတဲ့နေရာတွေမှာပေါ့နော်နောက်အဲ့ဒီနေရာတွေမှာမှရွှေ့ပြောင်းလုပ်သားတွေရှိတယ်အဲ့ဒီလုပ်သားတွေမှာချင်နှောင်းတွေစီးစိမ်ချင်နှောင်းတွေကိုဒီငှက်ဖျားဌာနအများကြီးဝေထားပြီးတယ်အဲ့ဝေထားတဲ့ပုံမှာဒီရွှေ့ပြောင်းလုပ်သားတွေကတကယ်သုံးလားသူတို့ရဲ့ပိုင်ဆိုင်မှုချင်နှောင်းပိုင်ဆိုင်မှုကဘယ်လောက်ရှိနေလဲသူတို့မှာဒီချင်နှောင်းရဖို့အတွက်ဘယ်လိုအခက်အခဲတွေရှိနေလဲဒီချင်အောင်သုံးဆွဲဖို့အတွက်ကဘယ်လိုခက်ခဲရှိနေလဲနောက်ဒီငှက်ဖျားဘက်ကဒီသူတို့တွေကိုလိုက်ရှာပြီးတော့ချင်အောင်ဝေဖို့ပေါ့နော်ဘယ်လိုခက်ခဲများရှိနေလဲအဲ့ဒါကိုသိချင်လို့ဒီစာတမ်းလို့ဖြစ်တာပါရှင်ဟုတ်ကဲ့ပါအခုလိုမျိုးယောဂါတွေနဲ့ပတ်သက်ပြီးတော့လေ့လာတွေ့ရှိချက်သုတေသနစာတမ်းတွေကိုဆိုရင်တော့ပြီးခဲ့တဲ့2015ခုနှစ်ကစတင်လှုပ်ဆောင်ခဲ့တာဖြစ်ပြီးတစ်နှစ်အကြာမှာဖြန့်ဝေပေးတာဖြစ်တယ်လို့လည်းသိရပါတယ်ရှင်ဟုတ်ကဲ့ပါအခုပြည်သက်တွေကိုတင်ဆက်ပေးခဲ့တဲ့သတင်းကတော့မြန်မာနိုင်ငံမှာအဖြစ်များတဲ့ကူးစက်ရောဂါတွေနဲ့ပတ်သက်ပြီးတော့လေးလာတွေ့ရှိထားတဲ့သုတေသနစာတမ်းတွေဖြန့်ဝေရဆိုတဲ့သတင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်